အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အခု Galatasaray တဲ့အသင်းကိုပြောင်းရွှေ့သွားတဲ့ Victor Osimhen တယောက်ဒါအခု Lambe January မှာသူအသင်းကထွက်ခွာမဲ့သဘောတူညီမှုတရားထည့်ထားတယ် Victor Osimhen ကအားလုံးသိထားပြီးသားပြီးခဲ့တဲ့နေရာတီမှာဥရောပထိပ်တန်းအသင်းတွေကိုသူပြောင်းကျင်တယ်ဒါပေမဲ့ကန်ဆိုးစွာနဲ့ပဲChelsea နဲ့လည်းမဖြစ်ဘူး Arsenal နဲ့လည်းမဖြစ်ဘူး Paris Saint-Germain နဲ့လည်းမဖြစ်ဘူးနောက်ဆုံး Saudi Club AR နဲ့ပါမဖြစ်တဲ့အတွက်ကြောင့်ဒါဥရောပဈေးကွက်ပိတ်သွားတယ်ဒါပေမဲ့ကံကောင်းကျင်တော့ Turkey League September 13ရက်ထိရှိတယ်အဲ့ဒါနဲ့ Turkey League ကိုသူပြောင်းရွှေ့ဖို့ဆုံးဖြတ်ရင်းနဲ့အခုနောက်ဆုံးမှာ Galatasaray အသင်းကိုပြောင်းသွားတယ်ပြောင်းရွှေ့ခြင်းကတော့တရားသည့်အငှားပေါ့လေသူရဲ့လောက်ခလာစာကတပတ်ကို3,600ပဲရတယ်ဒါ Chelsea အသင်းကသူ့ကိုပြီးခဲ့တဲ့နေရာတုန်းကလာစားပေါင်3,500ပဲကားလန်းတာအပူခန်းစားခွင့်အပါဝင်မှာ3,600ပဲရှိတယ်ဆိုတော့ Saudi ဘက်ကတနစ်ကိုဒါလောက်ခလာစားခန်းစားခွင့်အများကြီးပေးတာဥမာ Ivan Toney ကိုကြည့်လိုက်သူရဲ့ခန်းစားခွင့်နေပါတယ်အားလုံးပေါင်းလိုက်တဲ့အခါမှာလာစားကြီးပဲမဟုတ်ဘူးဟောနေထိုင်စရိတ် accommodation transportation အပါဝင်သူရဲ့ခန်းစားခွင့်တွေကတပတ်ကိုတန်းရှိတယ်ယူရိုတန်းသူတို့ကပြီးတော့အခွန်အပီးစီးအဲ့လိုတန်းရတဲ့အချိန်မှာ तू ကဆော်ဒီကသူ့ကိုအိုက်ထက်တောင်ပိုများတယ်နှစ်ဆနီးပါးလောက်နဲ့သူ့ကိုကမ်းတန်းတာလေအိုင်ဗန်ထိုနီပေးတာတဲ့ပိုပေးတယ်ဒါပေမဲ့လေ तू ကဆော်ဒီမှာမပြောင်းခဲ့တာလေ तू ကဥရောပမှာဆက်နေချင်တယ်လေပါတယ်ဆိုတော့ဒါဒီနောက်ဆုံးမှာဒီဘာဖြစ်သွားလဲဆိုတော့အော်စီမန်အသင်းပျောက်သွားပြီးတော့ကာလာဆာတွေပျောက်သွားတယ်ဆိုတော့ချယ်ဆီကသူ့တသိန်းခွဲပေးတယ်ကာလာဆာတွေမှာသူ3,600ရတယ်ဒါပေမဲ့ကာလာဆာတွေနဲ့သူ့ကြားမှာရောဂျေးစာချုပ်ရှိတယ်နောက်တစ်ခုကနာပိုလီနဲ့သူ့ကြားမှာလည်းရောဂျေးစာချုပ်ရှိတယ်နာပိုလီကသူ့ကိုပြောထားပြီးသားမေးထွက်လို့ရအောင်ငါတို့တော့ပလန်လုပ်ပေးမယ်ဒီရသီးတော့မင်းအငားသွားကစားရမယ်ဆိုတော့အခုအသင်းကအငားထွက်သွားပြီကလပ်ဘက်ကလူခခုကိုဒါပဲအလိုရှိတဲ့အတွက်ကြောင့်အော်စီမန်ထွက်တဲ့အခါမှာစောင်းရသည်ဈေးကွက်မှာသူစိတ်ကြိုက်စာချုပ်ဖြတ်ချင်ဖြတ်လို့ရတယ်တကယ်လို့ထိတ်တန့်ကလပ်အသင်းတသင်းကသူ့ကိုခေါ်မယ်ဆိုရင်ဖီတာအော်စီမန်အသင်းပြောင်းရွှေ့ခွင့်ရှိမယ်ဒါပေမဲ့အဲ့ဒါကတော့နာပိုလီကိုတတ်မှတ်ထားတဲ့ယူကြီးစာချုပ်တိုင်းပေးရမယ်အဲ့ဒါဘာလဲဆိုပထမယူကြီးစာချုပ်ယူရိုတန်130ပေါင်တန်း130။ဘာကြောင့်လဲဆိုတော့နာပိုလီနဲ့သူ့ကြားမှာယူကြီးစာချုပ်ကိုပြီးခဲ့တဲ့2024ခုနှစ်တုန်းကဒါတနစ်23-24နူရာတီတုန်းကမတိုင်ခင်တုန်းက तू ကတနစ်တန်တန်တူတာလို့ तू က2026တည်းရှိတယ်။ဆိုတော့အဲ့ဒါကပထမယူကြီးစာချုပ်ဒီဂျန်ဂျွန်ရီမှာအော်စီမန်ထွက်ချင်ထွက်လို့ရတယ်။ဒါပေမဲ့အဲ့ထွက်ပြီးတဲ့အချိန်မှာတော့ပြောင်းရွှေ့ခြင်းကတော့နာပိုလီရဲ့လက်ထက်မှာပဲရှိတယ်။ဘာလို့ဆိုတော့နာပိုလီကသူ့ကိုပြောထားပြီးသားပြောင်းရွှေ့ခြင်းကပထမယူကြီးစာချုပ်ဖြစ်တဲ့ယူရိုတန်130ပေါင်တန်130ဒါပေမဲ့2025နွေရာသီမှာထွက်မယ်ဆိုရင်တော့ Victor Osimhen ရဲ့ယူကြီးစာချုပ်ကယူရိုတန်130ကနေယူရိုတန်85သန်းတိဆင်းမယ်ဆိုတော့130နဲ့85သန်းတိဆင်းမယ်55သန်းဆင်းသွားမယ်အဲ့ဒါက Ivan Toney တောင်ဖြစ်တယ် Victor Osimhen ရဲ့ target ဆိုတော့ Victor Osimhen ကတေးကြတဲ့ Galatasaray မှာကျွန်တော်တို့တရားသီးတော့သူဆက်နေလိမ့်မယ်ကန်ဆိုးသွားနေပဲ Galatasaray က Champions League မှာမပါဘူးပေါ့လေ Europa League မှာပဲပါတယ်ဒါပေမဲ့လည်းသူကဒါတူတကီပြိတ္တရဲ့အားပေးမှုနဲ့တူတကီပြိတ္တကသူတို့မနက်နှနာရီလောက်တူတကီအစ္စတန်ဘူကိုသူလေးစိတ်မှာစိုက်တော့ပြိတ္တတွေအပြည့်သူ့ကိုစောင့်နေတယ်။အဲ့ဒါကိုကြည့်ချပြည့် Turkish fan တွေဘယ်လောက်ထိသူ့ပေါ်ကိုယုံကြည်မှုရှိလဲဘယ်လောက်ထိစိတ်ဝင်စားလဲဘယ်လောက်ထိကြိုဆိုကြလဲဆိုတော့ Ivan Victor Osimhen ဟာ Napoli အသင်းရဲ့သဘောတူညီမှုအရ2025နွေရာသီမှာထွက်ရင် Euro 85သန်း2025 January မှာထွက်မယ်ဆိုရင်တော့သူတို့နာပိုလီတက်မှတ်တဲ့ပြောင်းရွှေ့ခြင်းဖြစ်မယ်ဆိုတော့သူ့အတွက်က try ရှိတယ်ဇန်နဝါရီမှာအသင်းကြီးတသိန်းခေါ်ယူလာရင်နာဒီကာလာဆာရီနဲ့နာပိုလီကြားအငှားစာချုပ်ကိုဖျက်ပြီးတော့သူထွက်ခွင့်ရှိတဲ့သဘောတူညီမှုရဲ့2025နွေရာသီရောက်ရင်ယူရို85သန်းနဲ့ထွက်ခွင့်ရှိပဲသဘောတူညီမှုချယ်ဆီကအဲ့ဒါကိုသဘောကျတဲ့အတွက်2025ကျရင်တော့အော်စီမန်ကိုတကြောပြန်ကြိုးစားမယ်လို့ဆိုထားတယ်ဒါပေမဲ့ဒီချိန်မှာတော့သူတို့လာစားတော့နည်းနည်းပို့ပေးရမို့အခြေအနေမျိုးရှိနိုင်တယ်ဒါကတော့ကျွန်တော်အမြင်ပေါ့လေဒါအားလုံးကျေးဇူးတင်ပါတယ်အော်စီမန်ရဲ့နောက်ထပ် option တစ်ခုပါအားလုံးကျေးဇူးတင်ပါတယ်